လူမျိုးတုံးတက်ပြတ်မှုတာစီဖြစ်ပေးရေးဆိုင်ရာနိုင်ငံတကာသဘောတူညီချက်ကိုချိုးဖောက်တယ်ဆိုတဲ့ဆွဆွဲချက်နဲ့မြန်မာနိုင်ငံကိုအာဖရိကအနောက်ပိုင်းရှိဂမ်ဘီယာနိုင်ငံကနိုင်ငံတကာတရားရုံး ICJ မှာနိုဝင်ဘာလ17ရက်နေ့ကတရားစွဲဆိုလိုက်ပါတယ်။မြန်မာတပ်မတော်နဲ့တခြားလူချုံရေးတပ်ဖွဲ့တွေကရိုဟင်ဂျာအုပ်စုတွေကိုနယ်မြေရှင်းလင်းတဲ့စစ်ဆေးရေးကိုကြကြေးပြင်းပြင်းနဲ့စနစ်ကျလှုပ်ဆောင်ခဲ့တယ်ဆိုပြီးဂမ်ဘီယာနိုင်ငံက ICJ တရားရုံးကိုရှောက်ထားတဲ့စာမှာဖော်ပြထားပါတယ်။ဒီတရားစွဲဆိုမှုဟာခိုင်လုံမှုမရှိတဲ့အကြောင်းအရာတွေပေါ်မူတည်တရားစွဲဆိုတာဖြစ်ပြီးမြန်မာနိုင်ငံတွင်းကထွက်ခွာသွားတဲ့ဘင်္ဂလီတွေကိုတိုင်းရင်းသားဖြစ်လက်ခံအကြီးမပြုဖို့တွန်းအားပေးနေတာဖြစ်တယ်လို့မြန်မာဒီမိုကရေစီဖွဲ့ချုပ်ပြောရေးဆိုခွင့်ရှိသူဒေါက်တာမြင့်ညွန့်ကပြောပါရယ်။တရားစွဲဆိုမှုကခိုင်လုံမှုမရှိတဲ့အကြောင်းအရာတွေပေါ်မှာမူတည်ပြီးတော့တော့အခြေခံပြီးတော့ဆွဲဆိုတာဖြစ်တဲ့နောက်မြန်မာနိုင်ငံသူအနေနဲ့လည်းတော့ဒီလူခွင့်ရေးချိုးဖောက်တယ်ဆိုတဲ့နောက်ဆွဲချက်တွေကိုလုံလောက်ကတော့မြင်လာတဲ့စစ်ဘူးလေးရေးကြီးမှုလေးလုပ်ခဲ့ပြီးဖြစ်တယ်။အဲတော့ကျွန်တော်မြန်မာနိုင်ငံဘက်ကတော့လုံတဲ့လုံထိုက်တာတွေအကုန်လုံထားတဲ့ကြားတွေကအခုထပ်မံပြီးတော့ကျွန်တော်တို့တရားစွဲဆိုမှုတွေကိုတော့နီးနီးပုံပုံလုပ်ဆောင်နေကြတာ။တော့မြန်မာနိုင်ငံတွေကထွက်ခွာသွားတဲ့ဒီမာလီမြားကိုတော့တိုင်းနာဖြစ်တော့လက်ခံတင်မပြုဖို့တော့ပြားပေးနေတယ်လို့ကျွန်တော်မြင်ပါတယ်။2019ခုနှစ်ကရခိုင်ပြည်နယ်မှာအာစာစံဖက်အဖွဲ့ရဲ့တိုက်ခိုက်မှုဖြစ်ပွားအပြီးမှာမြမလုံချုံရေးတပ်ဖွဲ့တွေကနေပြည်တော်ရှင်းလင်းခဲ့တာကိုအကြောင်းပြုပြီးလူပေါင်း900လောက်ဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ခွာသွားရောက်ခိုးလုံနေခဲ့ပါတယ်။ဒီဖြစ်စဉ်တွေနဲ့ပတ်သက်ပြီးမြမနိုင်ငံမှာလူမျိုးစုအလိုက်ရှင်းလင်းတုတ်တင်လူမျိုးတုံးတပ်ဖြတ်မှုတွေရှိခဲ့တယ်ဆိုပြီးကုလသမဂ္ဂလူ့ခွင့်ရေးကောင်စီနဲ့ ICC အပါအဝင်အနောက်နိုင်ငံတွေကဆွဆွဲနေကြတာဖြစ်ပါတယ်။ဂမ်ဘီယာနိုင်ငံရဲ့တရားစွဲဆိုမှုဟာမြမနိုင်ငံကိုတပ်မတော်ရဲ့အခန်းကဏ္ဍကိုရှင်းချချင်တဲ့ရည်ရွယ်ချက်အဖြစ်မြင်တယ်လို့တရားလို့တော်ရှင်ဒီဥရောပစာအောင်ကပြောပါတယ်မြန်မာနိုင်ငံမှာစစ်တပ်ရဲ့အခန်းကဏ္ဍကိုရှော့ချစီခြင်းနဲ့ရွေချက်လို့ပဲမြင်တယ်နော်ဒါကလည်းတပြေးပြေးတော့ဖွဲ့စည်းပုံအခြေခံဥပဒေကိုပြောင်းလဲသွားပြီးလို့ရှိရင်လည်းပြီးသွားမဲ့ကိစ္စပါတရားကုံရုံးမှာပြောရတော့အောင်ငါတော့မလို့သေးဘူးလို့တော့ထင်တယ်ဒီလိုတရားစွဲဆိုခံရတာဟာမြန်မာနိုင်ငံရဲ့ပုံရိပ်အတွက်လူအရေးဆိုင်လို့ပုံဖော်ခံနေရတာကိုတော့သတိပြုရမှာဖြစ်ပြီးနိုင်ငံပုံရိပ်ပြန်တက်လာဖို့စနစ်တကျဆောင်ရွက်ပြီးအကောင်းဆုံးဖြည့်ရှင်ဖို့တိုက်တွန်းချင်တယ်လို့ဦးမြအေးကပြောပါတယ်ကျွန်တော်တို့နိုင်ငံရဲ့ image ကတရားစွဲလို့နိုင်တာရှုံးတာခဏထားကမ္ဘာအလယ်မှာကျွန်တော်တို့ကဖုတ်ဖုတ်ညံ့ညံ့မကြေယုံတမဲကျွန်တော်တို့နမိတ်ပုံပြတ်နေပြီဆိုတာကတော့ကျွန်တော်တို့နိုင်ငံလူတွေကလူအရေးဆိုင်နေလို့ပုံဖော်ခံရပြီးပုံပြတ်နေပြီဆိုတဲ့ဟာကိုတော့သတိပြုစေချင်တယ်အခြေတော့ဒါဒေါအောင်ဆန်းစုကြည်ဆိုအားလုံးသိတဲ့အတိုင်းငင်းငင်းရဲ့ကျွန်တော်တို့စံပြပုဂ္ဂိုလ်ဖြစ်တဲ့လူခွင့်ရဲ့စံပြပုဂ္ဂိုလ်ဖြစ်တဲ့အခုဒေါအောင်ဆန်းစုကြည်အဲ့ဒီအခြေအနေကာလနဲ့တော့မတူတော့ဘူးဗျမြမအစိုးရကတော့ရိုဟင်ဂျာဆိုတဲ့အုံသုံးကိုလုံးဝလက်ခံခြင်းမရှိသလိုလူမျိုးသုံးတစ်ဖက်မှုဆွဆွဲချက်ကိုလည်းစင်တစိုက်ပယ်ချထားပါတယ်ခုလိုတရားစွဲဆိုမှုနဲ့ပတ်သက်ပြီးမြမအစိုးရနဲ့တတ်မတော်ဘက်ကတော့တရားဝင်ပြန်လည်သုံးပြန်ထားတာမရှိသေးပါဘူးဒါအပြင်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့ကကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမေအောင်လိုင်အပါအဝင်ထိပ်တန်းခေါင်းဆောင်များပြားကိုရိုဟင်ဂျာမွတ်စလင်တွေပေါ်လူမျိုးတုံးတက်ဖြတ်မှုနဲ့ဆွဆွဲပြီးရိုဟင်ဂျာတွေနဲ့လက်တင်အမေရိကကလူခွင့်ရေးဖွဲ့တွေကနိုဝင်ဘာလ13ရက်နေ့မှာအာဂျင်တီးနားတရားရုံးမှာတင်သွင်းခဲ့ပါသေးတယ်ကျွန်မနူရာပါ